ီလိုမျိုးကိုယ့်ရဲ့အတန်နဲ့ပေါ့နော်လာပြီးတော့ပါဝင်ရတာဖြစ်တဲ့အတွက်အရန်ကိုအတိုင်းမသိပီတိဖြစ်ပါတယ်ကိုအများကြီးမလူနိုင်ပေမဲ့နည်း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 လူနိုင်တဲ့သူတွေဒါမှမဟုတ်မလူရသေးတဲ့သူတွေလူကျင်တာငါတို့နိုးစော်ပေးလို့ရတာပဲဆိုပြီးတော့အဲ့ဒါ Free the G8 ရေပင်လူမပါဝင်ပေးကြပါဦးဒီမြန်မာပလာဇာမှာလုပ်တဲ့ဒီဟာပေါ့ဟိုပြည်လဲထူထောင်ရေးရံမဝေဝဲလေးမှာပါဝင်ဆိုပြတာဖြစ်ပါတယ်ဟုတ်ကဲ့ဒီလိုမျိုးကိုယ့်ရဲ့အတန်နဲ့ပေါ့နော်လာပြီးတော့ပါဝင်ရတာဖြစ်တဲ့အတွက်အရန်ကိုအတိုင်းမသိပီတိဖြစ်ပါတယ်ဖြစ်မိပါတယ်အခုဆိုဒီ area မှာတအားတို့အလူခံပေးတော့လေဓာတ်ပုံတွေလာရိုက်ကြတယ်ဓာတ်ပုံရဲတဲ့သူက9000 1000ထဲသွားကြဆိုတော့ရရှိမှုလည်းကောင်းတယ်ပါဝင်အားဖြည့်ပေးတော့လေကျေးဇူးရှိတင်ပါတယ်ရှင哦搞嘛嘞你看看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 你看အာတက်ဆွမ်းနဲ့အမှုပညာနဲ့တင်ဆက်တာဆိုတော့ဟိုပါဘောဘယ်လိုပြောရမလဲနောက်ဘောတော့ကျွန်တော်အစိုးတော်တွေအားလုံးပြန်ဖြစ်ချင်တာဗောအဲ့ဒါလေးတော့ကျွန်တော်ဆူတောင်းပေးပါတယ်ဟုတ်အများကြီးမလူနိုင်ပေမဲ့နည်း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 လူနိုင်တဲ့သူတွေဒါမှမဟုတ်မလူရသေးတဲ့သူတွေလူကျင်တာငါတို့နိုးစော်ပေးလို့ရတာပဲဆိုပြီးတော့အဲဘုံပြင်အဓိကတော့ကိုခန့်နဲ့ရင်တိုင်ပဲဖြစ်တာပေါ့နော်ကိုခန့်နဲ့တိုင်ပဲဖြစ်တယ်ကိုခန့်နဲ့တိုင်ပဲပြီးတော့ကိုကအဲ့လိုလှုပ်ချင်တယ်ဆိုညောင်းလေးလှုပ်အကိုလိုတာအကုန်ကူညီမယ်ဆိုတော့သူရဲ့အားလဲပါတယ်အဲ့ဒီအချိန်မှာကိုခန့်နဲ့တိုင်ပဲဖြစ်တဲ့အချိန်မှာဒီကင်းနဲ့ဟိုဘောကိုစလိုင်းနဲ့ပေါ့နော်အရင်ဂိမ်းငါတော့အဲ့လိုလှုပ်ချင်တယ်ဆိုတော့သူတို့ညောက်ကလည်းအမအချလှုပ်မယ်ဆိုပြီးတော့အဓိကတော့စပြစ်တာဒီ၄ယောက်ကနေစပြစ်တာပေါ့Dying now, I'm not gonna be done
ပြောပါတယ်ဒါကျွန်တော်ပြောပါတယ်ဒါကျွန်တော်တို့ဗမာဦးဆုံးဖြစ်မဲ့ထင်တယ်ကျွန်တော်အတန်နဲ့ဟိုဒီတန်းနဲ့ကျွန်တော်ဟိုပါဝင်ကူညီလို့ရတာဒါဗမာဦးဆုံးဖြစ်မဲ့ထင်ပါတယ်ကျွန်တော်ဟုတ်ချစ်သူရေကိုလက်ချစ်သူရေကိုလက်အဲမှာအဲတို့အမေမဒီတို့ဗိုလ်မီတို့မငွေဇင်လိုင်းတို့အကုန်လုံးပါနော်ဒီပြန်ချအစောတော်တွေလည်းအများကြီးအကုန်လုံးလာပြီးတော့အားဖြည့်ပေးကြရပါတော့ဆိုတော့ဒါဒီန
ပါဝင်ကူညီအားပေးတာပါဟုတ်ကဲ့ကျွန်တော်တို့ကလူမျိုးလူမျိုးနဲ့ဒီပြီးတော့ဒုက္ခရောက်ကြတဲ့အချိန်မှာကိုယ်တွေနိုင်သလောက်ငွေရောလူရောလူမျိုးနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ကနိုင်သလောက်ကူညီပေးဖို့စဉ်းစားရှိပါတယ်ခင်ဗျာ Should be.